World Music Award နိုင်ငံတကာဆုပေးအပ်ချီးမြှင့်ပွဲစကားတင်ဆင်ရင်မှာမြန်မာ Hip Hop တင်ဆက်ရှင်ဆိုင်ဆိုင်ခန့်လိုက်ပါဝင်ခဲ့တယ်လို့သိရပါတယ်။ဆိုင်ဆိုင်ခန့်လိုက်အနေနဲ့ World Music Award ရဲ့စကားတင်ဆုသုံးဆုဖြစ်တဲ့ကမ္ဘာအကောင်ဆုံးအမျိုးသားတင်ဆက်ရှင်ဆုကမ္ဘာအကောင်ဆုံး Live တင်ဆက်မှုအကောင်ဆုံးဆုအခုနှစ်အတွက်ကမ္ဘာအကောင်ဆုံးဖျော်ဖြေတင်ဆက်သူဆုတို့မှာပါဝင်နေတာဖြစ်ပါတယ်။အဆိုပါဆုတွေမှာကမ္ဘာကျော်တင်ဆက်ရှင်တွေဖြစ်တဲ့ Zayn, 50 Cent, Pitbull, Jay-Z, Justin Bieber,G-Dragon စတဲ့နာမည်ကျော်အနုပညာရှင်ပေါင်းများစွာပါဝင်နေတာဖြစ်ပါတယ်။ World Music Award မှာစကားတင်စင်ရင်ကိုခုသတ်မှတ်ထားပြီးကမ္ဘာအကောင်ဆုံးတေးသချင်းဆူ၊ကမ္ဘာအကောင်ဆုံးတေးသချင်းအယ်ဘမ်ဆူ၊ကမ္ဘာအကောင်ဆုံးတေးသချင်းဗီဒီယိုဆူ၊ကမ္ဘာအကောင်ဆုံးအမျိုးသမီးတေးသန့်ရှင်ဆူ၊ကမ္ဘာအကောင်ဆုံးအမျိုးသားတေးသန့်ရှင်ဆူ၊ကမ္ဘာအကောင်ဆုံးတေးသချင်းတီဆိုသူအဖွဲ့လိုက်ဆူ၊ကမ္ဘာအကောင်ဆုံး Live တင်ဆက်သူဆူကမ္ဘာအကောင်ဆုံးတေးသချင်းအကဆုနဲ့ကမ္ဘာအကောင်ဆုံးဖျော်ဖြေတင်ဆက်သူဆုတို့ဖြစ်ပါတယ်။ World Music Award ရဲ့စကားတင်စာရင်းဝင်သူတွေကို worldmusicaward.com မှာဝင်ရောက်မဲပေးနိုင်ပြီးကြိုက်နှစ်သက်ရာတေးသန့်ရှင်တွေကိုလည်းဝင်ရောက်မဲပေးနိုင်က World Music Award 2014ကိုလာမယ့်မေလ29ရက်နေ့မှာကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။